ချက်ကန်လေးစားပါတော့မိဘပြည်သူညီကိုမောင်မများအားလုံးပဲမင်္ဂလာပါရှင်မိဘပြည်သူများရှင်ကျွန်တော်နိုင်ငံမှာရင်းစည်ရအုံပြမှုများပြားလာတဲ့အတူ73စီဆိုင်များလည်းများပြားလာပြီးတော့ရောင်းချရမှုအပိုင်းဟာလည်းမြင့်တက်လို့နေပါတယ်နိုင်ငံတကာရဲ့ရေနံစည်နှုန်းမြင့်တက်လာမှုနဲ့အတူပြည်တွင်း73စီရောင်းဆိုင်တွေမှာလည်း73စီစည်နှုန်းများအနည်းငယ်မြင့်တက်လာတယ်လို့သိရပါတယ်ကျွန်တော်ဆက်မှာအခုရောင်းနေတာကတော့ဟိုဒီ92 outing တော့ 95 outing အဲ့နှစ်မျိုးရောင်းပါလားဒီနေ့ချင်းနိုင်ငံလေကျွန်တော်ကဒီရောင်းချတဲ့ကျွန်တော်နိုင်ငံဈေးနှုန်းကြီးကသိကွာချမှုတော့သိမရှိဘူးဒါပေမဲ့ဟိုသူတို့နိုင်ငံကတိုးတက်မှုရှိတဲ့ကကြတော့သူတို့နိုင်ငံနဲ့ဆိုင်တော့ကျွန်တော်နိုင်ငံတော့နည်းနည်းဈေးမြင့်နေမယ်လို့ထင်ပါတယ်ပြီးခဲ့တဲ့မတ်လဆန်ပိုင်းတုန်းကတလီတာ620ရှိတဲ့ outdate 92တက်စီဟာအခုဆိုရင်680အထိပေါက်ဈေးရှိလာခဲ့တယ်လို့သိရပါတယ်။2014ဆယ်လပိုင်းမှာဆိုရင်ဈေးနှုန်းကတော်တော်လေးမြင့်နေပါလေပေါ့။နောက်အဲ့ဒီရဲ့နောက်ပိုင်းမှာတဖြည်းဖြည်းနဲ့ဟိုအချက်ပြန်အချက်ပဲကိုရောက်လာတယ်။သူကြားတဲ့အကြောင်းအရာတော့ကမ္ဘာရေနံဈေးကွဲကကျသွားလို့ကျသွားတဲ့အကြောင်းရင်းပါပဲ။ကျွန်တော်အခုပြန်တက်တယ်ဆိုတာအရင်တော့ကျွန်တော်2014ဆယ်လပိုင်းကိုဈေးကမီးသေးပါဘူး။ဟုတ်ကဲ့ပါ။အများကြီးကွာပါသေးတယ်။တကြံပြီးလောက်ကစာရင်းမြင့်တက်လာတဲ့73စီစီနှုံများဟာဒီတိုင်းပဲတက်နေုံပဲလို့လည်းကမန်းထားကြပါတယ်အခုဒီရပိုင်းမှာအခုတကြံပြီးရဲ့နောက်ပိုင်းမှာနည်းနည်းတက်ရိပ်ပြလာတယ်ပေါ့အဲ့ဒါလည်းခုနပြောသလိုပါပဲဟိုကမ္ဘာရေနံဈေးကနည်းနည်းလေးပြန်ပြီးတော့ပြန်တက်လာလို့ပါဟုတ်ကဲ့ပါNew Zealand နဲ့စံပိုင်းမှာရေနံစိမ်းတစ်စီကို48ဒေါ်လာဝန်းကျင်ကျဆင်းခဲ့တဲ့ကမ္ဘာရေနံစိမ်းဈေးကွက်ဟာလည်းပြန်လည်မြင့်တက်လျက်ရှိရမှာလက်ရှိမှာတော့အမျိုးအစားလိုက်ပေါ်မူတည်ပြီးတော့တစ်စီကို59ဒေါ်လာကနေ66ဒေါ်လာဝန်းကျင်အထိပေါက်ဈေးရှိလာတယ်လို့သိရပါတယ်မိဘပြည်သူများရှင်မော်တော်ယာဉ်အသုံးပြုသူများအနေနဲ့73စီဟာမရှိမဖြစ်လိုအပ်ချက်တစ်ခုပဲဖြစ်ပါတယ်။ရန်ကုန်မြို့မှာဆိုရင်လည်း outdate 92, outdate 95နဲ့ premium diesel များကိုအဓိကထားရောင်းချပေးလျက်ရှိနေပါတယ်။ကျွန်တော်ဒီမှာ92 outing ဆိုရင်တနေ့ကကစီ300ပတ်ဝန်းကျင်လာပါတယ်။နောက်ဒီ95ဆိုရင်100ပတ်ဝန်းကျင်မှလာပါတယ်။နှစ်မျိုးပေါင်းဆိုရင်တော့400ပတ်ဝန်းကျင်မှလာပါတယ်။ဟုတ်ကဲ့။အဲတက်မယ်ဆိုရင်ကျွန်တော်အဲ့ကိုရန်ကြီးကိုတက်သွားအောင်လို့မဟုတ်ဘူး။ဒီတဖြည်းဖြည်းနဲ့တက်လိမ့်မယ်လို့ဟုတ်ကဲ့။တကယ်လို့ဟိုကျွန်တော်ထင်တော့ဒီပတ်ဝန်းကျင်မှာပဲပြန်ပြီးတက်နိုင်လိမ့်မယ်လို့ထင်ပါတယ်။မိဘပြည်သူများရှင်အခုတင်ဆက်ပေးခဲ့တာကတော့အနည်းငယ်မြင့်တက်မှုရှိလာတဲ့73စီဈေးနှုန်းရဲ့အခြေအနေနဲ့နောက်ပိုင်းမှာဖြစ်ပေါ်လာနိုင်တဲ့ဈေးကွက်အခြေအနေများပဲဖြစ်ပါတယ်ဒီစီစဉ်ကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ရှင်